မင်းသမီးပါတယ်ဆိုင်ပါနေတော့ဘေးသိဘယ်လိုပါလဲလို့ထင်သွားမှာတော်လို့ညလေးချီကျတော့တဘူတွေလားညရလို့သာတဲတော့ပေါက်လဲငယ်ပွင့်တောင်မြမခိတမြမစာပီမြမတို့ရဲ့ရတ္တအခုအနည်း30လောက်တဖြည်းဖြည်းနောက်ဆုံးသွားတာတချို့ဆိုကိုဘာလူမျိုးတောင်မသိတဲ့လောက်ကိုရိုက်ခေပညာပါဝါထဲတော်လဲပြည့်မြင်ကကွာကဝေးစီတော့အေးမြေနီတို့အုံပြားတို့သွေးနဲ့တို့ကြီးတီတို့ဘာသာရေးတော့တိဖို့လို့ကြုတ်ပြောလာမဟုတ်ဘူးနော်ချောလူလာခါခံတော့လူတချောလူလာခဲအခေါ်ခံတော့အပေါ်ကြဟာတလုံးရဲ့နဲ့ဘာသာသာသနာကိုမုန်းလဲကွယ်သုံးမကြသူတို့ဆိုလူအဖြစ်တော့အမှန်ရှုံးမြည်ရှောင်းတော့ခေါ်တော့မကြတော့ဟဲ့ထောက်ဝငယ်ကိုကြည့်မင်္ဂလာတရားကိုလို့နာပါသူမလဲဗျာနော်ခေါ်တော့လူအလေးရှောက်ခွဲလစ်တဲ့အပြင်တန်တရာခန္ဓာညစ်တော့တယ်ဘယဇတ်တို့ဘိသိစီယာပြောခြင်းနဲ့ကတော့မင်္ဂလာတရားတွေတရဏဂုံတရားတွေပျောက်စပြေးပြီးတော့ဘာမှန်းတောင်မသိရင်တော့တန်တရာလည်းညစ်လိမ့်မယ်ဟေးလူအလေးမှာရှောက်ခွဲကွဲအိုမလေးနေလို့မဆိုအဲ့ဒါကြောင့်မင်္ဂလာတရားတွေပြတ်ကုန်ပြီကိုချင်းတရားကာရိုက်တာတွေကတော့ပြောစရာမရှိတော့လူတွေသစ္စာပြတ်ကုန်နော်အဲ့တဘူတွေလာဒီလာခါဘာသာရေးဝင်တွေရဲ့အထွတ်အမြတ်ထားရလတ်တလဖြစ်တယ်ငါတို့ကြီးညိုနေတဲ့ငါတို့ချင်းမြောက်တဲ့သာသနာတော်ပထမဦးဆုံးတည်တဲ့လာကြည့်ပါလားကုံဘသရာအိုဟောစနေပိုင်းသံသမာများမြန်မာနိုင်ငံရဲ့ပရိသဘေကြီးတရှိနွားတမက်တာလခေါ်ထမ်းအဲ့ဒီသံသမာများလုပ်ငန်းစတဲ့တဘုံတွဲမို့လို့ဗကံခိယေတီအုပ်ပြားကစပြောလိုက်တဘုံတွဲလာရှဲကကုံလို့ခေါ်တယ်တရားစာဆုံးရှင်ကြီးတွေကမဟာအတုလမင်းကြီးကနောင်လာနောက်သားတွေသိသွားအောင်ညံလို့သာတဲတော်ပေါက်လဲငယ်ပွင့်တာထိတ်တဲ့လေဟယံပြီးဆရတ်ကညံစားတာနဲ့ညီလာကြပြီကျင်းဖဲလာပေကလေးဟေးဟေးကိုဟေးမောင်ကြီးလာပြီနော်ဟေးမသရာစီနေကုံဆိုတာကုံပဥပုံသရာဒက္ခဒီလာမှာထွန်းတယ်အဲ့ဒီနက္ခတ်နဲ့ရှင်ပြီးတော့ဇမာကလို့အဲ့ဒီမာကနက္ခတ်နဲ့ကိုဓနသတိနက္ခတ်တဲ့မဟာမိတ်ကြတဲ့အတွက်ယေဒီစိုးကပြောက်ပြီးဦးရသိန်းတို့တော့အေးအေးခိုင်တို့ဟာဒီအစကအားလုံးစောင့်ကြည့်လိုက်ပါဒီလောက်ပဲပြောလိုက်ပါကိုဟေမငယ်ယာဒီဆေမြေတဘူရွဲမို့ပင်ပွဲပူဇော်ယေဟူတော်နေအကျိုး32ပါး
ဝိတာခကိုဟောထားတဲ့ရှေးကစာမာယာဟုကိုဗမာရိထမနေခေါ်ထမနေထိုးတာဒီတလအသက်50ကျော်ကနေတရားတန်းရောက်အောင်အမိနှော့ရေကုန်ပြီဖြစ်တဲ့အတွက်တဘူရဲလာဟောဒီထမနေနဲ့ဘုရားမြတ်စွာဘုရားလည်းလက်မိကံပြီးဒီဟာဟုဖုံးပေးဆနပါအကျိုးဟောတာဟောဒီလာတကြောင်ဒေဘုတွင်မဟုတ်မင်းပွဲပူဇော်ယာဟုတော်နေမင်းပွဲပူဇော်ယာပြောရှင်နွယ်ဤလာတဲ့တွေကောင်းကင်မြေတရားမှာကောင်းကင်မြေတရားမှာကျောင်းမခီရောက်ဆုံးခြင်းမဟာလို့ကျောင်းမခီရောက်ဆုံးခြင်းမဟာလို့လေလာတဲ့ကလေးလေလေတော့ဘူထွေးဝဲတို့ကိုမြတောင်းတို့စိတ်ကြွေးတို့ကိုမြလွင်တို့၆ဆိုင်နေကျွန်တော်နဲ့တတထဲလာကြီးလာငယ်ပဲกว่าတယ်လူနာမဲကုသဝဲဆိုင်ဘရင်ဘူဝဲကုသတဲ့တွေ့ဖက်ကိုကကျွန်တော်တို့ဟာကျွန်တော်တယောက်ကျန်တယ်လို့ပြောခဲ့ပြီးပြီလေကျွန်တော်တို့ခေကုံသွားပြီအဲ့တော့မန္တလေးဘက်ကတော့ဗိသိဆရာတွေလူမဲတွေများတယ်တကယ်လဲတော်ပါစိုးစိုးကဖွင့်နေတာရွှေပြိုင်ကျုပ်ပညာနဲ့မကင်ဘူးအများတန်းသူဥဒိတ်ထားတယ်ကျွန်တော်ကတော့ကြောက်ပါတော့ဟာဒီ6နဲ့ကကိုကြီးကိုခင်တန်းကျွန်တော်တဲ့တနည်းကြီးတယ်သူလဲရွှေလျှက်သွားဆိုင်နေနဲ့ဘိသိက်တွေနဲ့တွေ့တဲ့အခါမင်းသမီးတွေပါလာတာဒီနေပဲရှိကျန်တာမရှိမန္တလေးဘက်ကကြတော့ဒီအဝတ်စားဒီယူနီဖောင်းလုံးဝကျက်တီကောင်းမောင်ရေဘုံတောင်ရှိကျွန်တော်ကတော့ဘဘဦးလာဒီလက်ထွက်ဖြစ်တဲ့အတွက်ဒီယူနီဖောင်းထိတ်ထားတာဆရာကြီးတို့ကျတော့သိသမီးတို့တွေမသိဘူးဘိသိက်ဖရာကြီးဦးလာဒီစိတ်နကကြီးနဲ့ငါးချက်သားရှိတဲ့ဆွေချိုးကြီးနဲ့တစ်ဆယ်သားရှိတဲ့ရွှေပြီးကြီးနဲ့ရောက်ထုံးနဲ့ရောက်ခဲ့တာသူနယ်ရတာအဲ့ဒီဆရာလာထိတ်ဟာဆိုင်နခွန်တော်သားဘိသိက်ဆရာကြီးကဒလူသားထားလာတဲ့သချင်းကြီးရစားထောင်ရောင်းနေဝဲဝဲခါဒါဟာတော့ကမြေရှိဝေဟေဖို့ဘို့နောက်ကဆိုင်အောင်သူကဆရာကြီးကငါဒီလက်တိုက်သွားမယ်လို့သချင်းကြီးကိုဦးစားပေးသွားကျွတ်တုတ်ခင်ကြတော့နည်းနည်းလွဲလာခွန်တောက်တိဆိုတဲ့အခုခင်ကြတော့အဲ့ဒါတောင်ဆိုတဲ့မထင်တော့ပါဘာတော့ခိခိမြွေရဲ့နားကိုတို့ပါစကားလေးပြောချင်လို့အဲ့ဒါဘိသိက်ဖြစ်လာဟုတ်လားအဖိုးကြီးတို့လည်းတွေ့ဆိုပြမယ်အာကြီးအဆိုးကြရဲ့ဟာဘိသိက်ဆရာဆိုဘိသိက်ဆိုတာသချင်းမဆိုရဘူးဆိုရင်ပွက်ပြက်တယ်သို့တော်မဆိုရင်ဘယ်သူမှလည်းလာချိန်မှာမဟုတ်ဘူးပြင်းတော့တော့ဒါကြောင့်လည်းမထည့်တော့လေကျော်ရှိဟာဒါလာမှာဘုသူတ္တာတွေကိုတိတ်အာယုံမပြုတ်တော့အဲ့ဒါကြောင့်ကြိုက်မပြေးအောင်လော်ရင်လေးမြည်သွားများချိုးအများတဲ့ပုံ
别干不出别不出的那个做公民队六个里就都都冒月就那你就都离家的叫不让这地上给他杀手去得不杀手而因我杀去生爷嘛公爷嘛也都阿们这些的都看来的这里是的阿比看来的都单天的都拉的三片路就没没听他们没去阿米亚克拉叫到唱的片路要五的片路天大不要的马拉林的来个来过的路阿路刚过阿不背的你来呢你多面出面的不这个不出面不出的我的妈妈看啊的妈妈看背母压得了毛爷毛爷为了看的这么看的这应该看的没事里看的白哈里看看啥呀好了我要的啥都没要的看的没有去的这叫蒙了可有的嘛不能都是问题把啥呀怎么都啥的卡来的安了哎你想想都是问题的就是就都安定下嘛了就来这么的呢就来这么的呢够浪够多好了大家这么我看的你不要问心这叫把个我读我到读路路我好一路去我不要看别问出来嘞我出来个唐宗亚乔森的乔森东乔森里地东的路了我家去西蒙古我西亚英啊爸爸无西克沙贝古曼的里媒体的什么问他有马洋公挑战鸡蛋鸡蛋叫嘛露出了好不啦好吧露地娘子的巴拉的马兰苏丹的马兰里塞的乌乌啪啪公民队路马地安南美地里的塞就碰南美碰南美都没地边了地塞地塞公立他真的要巴路把巴家帮出来哎你妈的都塞的哈姑娘对你多了一下哈不如你吃我的我们的第三年我来不乱卖路哎到了碰见了包括碰见了来了后来就罢了哎可能的爷你把对了那个的碰见我陪定的你以为没那么美丽那我也没那个我们对姑娘干了阿龙不送你来呢是为男人的那么差吧阿别别陪着多明个啦这口来的表情的光下个都叫不到都陪着个脸皮路哎呦哎个里个嘞阿鲁玛当个的的可里里里不露刘刘没得他个地方拉票半仙路有胆然后光去把你的小偷不妙路面穿一道不带妙度然后光家里的祖祖面男的跟啦然后其实的啊满了里多多够对满了里妙我的离开了我谁道就那我那边的离家的这样过不定ဒုတိယကျောကဆိုတာကျွန်တော်နဲ့ကျောင်းနေပဲမိထီလာကကိုမြတ်ဆောင်သား
叫蛋。大伯们对着山西啊叫，过太阳，过深造，哈，公公儿子我身边啊可怜惜的，这老庙。大伯们晚年太年把地里做都南门地了几茬，把都给被跑的个的五姐草草看到后呢，对他天台苦干干了。可是你不要拿比别人多，得有点把你比较嘛的呢。晚点拉的三下来着，我们对你的卡呗，真的，不然你给姐姐灭了呀，他拉来的，姐夫也是来的，嘿，干不累？哎，没人弄来这条线，不就比如南面线耶？没打他卡地盘拉票。俺这里不是表的，人家在现场，现在我看我没一票。三年不是钱呢，俺不也得干了多少多？俺有三年没上班，人家的流量太高，这都是钱，肯定是我五点买的，都不没事吃，大好时间。这老弟们家的没得米的干，八路吧，啊，六七老弟呢，这就三种的开路开，他不是嘛好多，俺那叫来钱，你别管他那多的，我那不是嘛好多问的。不是在抓着，好过去，没得他个地盘了，哎呀！好，几个个马路，但是还没屋子里，这帮牛不弄呢，弄去个表了，表了嘞，员工真的出来，干个嘞，学那了电脑木吧。屋子靠嘞，别理我。乌鸦在头，哎哎，看它也高。喂喂，都没个那啥皮毛，哥们喂没个那啥个，谁拿着的？哦哦哦哦哦哦！看呀，该没大片喂，留过来。妈妈在铺上我给你地皮没有地干嘛被俺他妈铺上来了地皮的嘞给背地看看看了绿的还干不要的背地下去找你的你们他妈的离家的阳光好了背地也是地表你家了找了哭嘛拿爸爸不了好了我也不要到了地离家的阳光了妈妈那边娘妈那哭嘛妈妈好了好多啊背地离吧这给他现在你多啊嘛高呢在哪里啊有的也没高这个人的爱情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 没有我们说那么久的面对谁出他家好不好他叫干娘我的呀三二一八公民队今年嘛搬回来来说了别听到吗
ကိုချက်ဆန်းရကိုသားတို့ခင်ဗျာရကျွန်တော်ကျေးဇူးရှင်အလူတကာကြီးဟဲ့လားကိုရသိမ်းပါတဲ့ဟာလူတကာကြီးအလူပေးပြီးတဲ့အချိန်ကစတခိုင်လုံးရွှေတဲ့ဟာတမျိုးလုံးတခိုင်လုံးချမ်းသာပါဒီပေါ့နော်ဟာဟဲ့လားအလူတွေလဲထက်ခါထက်ခါပေးနိုင်ပါစေပေးနိုင်ပါစေကိုချက်ဆန်းခင်ဗျာကျွန်တော်အလူတကာကြီးကျေးဇူးရှင်ကြီးဟဲ့လားဟုတ်မေတ္တာပို့ကြည့်အောင်ဟုတ်ပြီဒီမှာဒီနေ့အလူကြီးပေးနေတာဘယ်
တာပါဆိုတာဟောဒီတနယ်လုံးကြားအောင်လို့ဟုတ်ကဲ့ဟုတ်အဲ့ဘူးရတဲ့ရင်ခိုင်လို့ရှိဘူးရတဲ့ရင်ခိုင်လို့ရှိလူလာကြီးတင်းတန်းနေရှိလားနေညာလဲနောက်ပိုင်းသိမ့်တဲ့ဒီကျွန်တော်မြင်တယ်ဟဲ့လားဟာအလူလိုက်ထိုင်းကြည့်နေချာတာဝမ်းသာရတာဒါပေမဲ့ငါအလူတကရိုးတယ်ဟုတ်တယ်အမြဲတမ်းပြုံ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 းနဲ့ပွဲငါတော့ကလည်းလာတော့ကလည်းသူပါတယ်သဘောကောင်းတာပြုံးပြုံးပြုံးနဲ့ရုပ်စီစီမနေ့ကလည်းပြုံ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 းနဲ့ဒီနေ့လည်းမနေ့ထိပြုံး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 နဲ့ကျောင်းမနေနိုင်တော့ဟိုတန်းလေးသွားပြီးအလူတကခင်ဗျပြုံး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 နဲ့ဘာဖြစ်လို့လဲဆိုတော့သူကကျောင်းတခုံးနဲ့ပြောလိုက်တာဘာပြောရှည်ရှင်လို့မလို့ပြုံးပါလေဆိုရည်ရှင်လို့ပေါ့ตารุยดิบ่าโกชิซันครับเนี่ยโดอลุดกาจีมาเปียวเซียนก้าวมูล่ะฮะอู้ยาเต็งมาครับเนี่ยทีนี้อลุจีไปล่ะเออดิโลลงครับโดอลุมาจีแลปาซออองสู่มีด้านมาฮะอลุมาจีสู่มั้ยเนาะเอ้ยอลุมาจีเนี่ยขายโลชิอลุมาจีเนี่ยขายโลชิโกชิซันเนี่ยอลุมาจีกะปะซูดิดอเอี้ยค่ะดอเอี้ยค่ะจนเมนามเนี่ยมีตุ๊กอ๋อโลบิมีตุ๊กก็เลยมะเน่ญาเนี่ยคุดิมันเปลี่ยนได้อยู่แกหุบิดิมาဟုတ်ကိုချေဆန်ရဒေါ်အီးခိုင်နာမလေးထည့်စူစမ်းပါနော်ဟုတ်ပြီရတယ်နော်ရတယ်ဟေးဒေါ်အီးခိုင်ရဲ့ခိုင်လို့ရှိအဲဒေါ်အီးခိုင်ရဲ့ခိုင်လို့ရှိလူမကြီးဒေါ်အီးခိုင်အဲ့တော့ကျွန်တော်လူမကြီးကြည့်ရတာကျွန်တော်ဝမ်းသာရတာဟုတ်မနက်ကလည်းသူ့မှာအကုန်လုံးသူ့မိတ်ဆွေအပေါင်းနဲ့အကုန်လူလေးစိတ်ရှိမှာဟုတ်လားဟုတ်တခခုလိုအပ်နေမှာဆိုလို့အကုန်ဝေ့ကြည့်ပြီးသူ့အကုန်ဧည့်ခံနေတာဟုတ်အဲ့တော့တချင်းစုံမှာတဲ့ဟုတ်လားเออไอ้တော့ဒီလိုလုံးအောင်ဟုတ်ကဲ့သာရွေဒီမှာကိုချစ်စံခင်ဗျာအဲတို့အလူမကြီးကြည့်ပြီဘာနဲ့တော့ပြီမျက်လုံးနဲ့တူနေတယ်ဘာနဲ့တူအဲဘာနဲ့တူနေလို့ဆိုတော့အော်လေဝိတာခာเจ้าအမကြီးနဲ့တော့တူနေထိုင်းနေတာပစိတိလေးပေါ့ပါယုံเจ้าအမကြီးဝိတာခာဟုတ်ပြီဟုတ်ပြီဝိတာခာကလေအဲ့ခေတ်ကဒီလိုဆိုင်းနေဝိုင်းနေမပေါ်သေးတော့ဘာလုပ်တယ်မှတ်တော့ဘာလုပ်တူရင်ပတ်သူပြောစီအလားတိပြီးတူတာတဲ့ဟုတ်တယ်ဘာမှတိပြီးတော့လူတာအုံအုံနဲ့တူတယ်အဲ့တော့ဒီမဲ့တို့ကျေးသူရှင်အလူမကြီးဂုံပြုတ်ကျင်တော့နောက်ကကိုချစ်စံကိုသာတူညအလူမကြီးနာမည်အော်ပြီးခင်ဗျားတို့ကရင်ပတ်ကိုအုံအုံနဲ့ထူစမ်းမှာအမ်ဘလူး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 အလူမကြီးနာမည်ခေါ်ပြီးတော့ဝိတာခာနဲ့တင်စားကြည့်လို့ရင်ဘတ်ကိုအုံအုံနဲ့ထုတ်ဝိတာခာရင်ဘတ်ပြောအမတ်တီးစလို့အေးအေးတို့ကအလူမကြီးနာမည်ခေါ်တော့ကိုရင်ဘတ်ကိုတီးပြီးတော့အားရပါရအားရပါရဟုတ်ပြီထားလိုက်လဲကျုပ်တို့တတ်တာတော့မဟုတ်ပါဘူးနော်လဲလဲအေးအော်ဒီခါခိုင်လို့ရှိလုံးဆက်မှာမောင်ရှင်လုံးလေးဒီလေးကြားရတာတို့ရင်ဘတ်ထုတဲ့အတန်းမကြားရဘူးတဲ့ကလေးတွေကဘာမကြားရလားဟာကိုရင်မနာတာမဟုတ်တဲ့ရောက်ပြန်ပြန်တော့ဤကြီးတော့ပေါတူဤကြနာပဲပြန်လုံးမယ်နော်ဟုတ်ဟေးကောဒီမယ်လင်းတို့တို့ခင်ဗျားတို့အဲ့လောက်ကြီးမှမဟုတ်ရင်လည်းထိုင်တော့ခင်ဗျားဒီမှာမပါဘူးလားအလူမှာဒီလောက်စည်စနာကောင်းနေတယ်ဟာဒီမှာထူနာပဲနိုးချောင်းနေတော့ပိတ်တော့ပါကြတာရူအိမ်ညာကလေးကိုချစ်စမ်းအိမ်ညာကလေးနိုးမတိုက်နိုင်ရမဲတောင်အောင်မယ်ဟုတ်ကဲ့အားရပါအားရပါရဝိတာခါနဲ့တင်လာရအောင်ဟုတ်ရတယ်ကြောင်းအောင်ထူပါလို့ဟေးခါရဲ့ခိုင်လို့ရွှေလူမကြီးကြားလားအုံအုံနဲ့ပဲနေလားရင်ဘတ်ထူရတာကောကောကောဒီလားလုံးပြတာလုံးပြတာလူမကြီးကလုံးပြတာခါလားแกเปียวล้นโลบาอลุตกาอลุมาหละไอ้တော့ဒီမှာကိုချစ်စမ်းရအလူရဲ့ကြက်တီဘယ်မှာနေလားရောစီမာနေရောစီမာနေပြောရဲ့ကြက်တီဘယ်မှာနေလားတော့ပြောရဲ့ကြက်တီမန္တမာနေမြင်းမကြီးမန္တမာနေမာနေဟလားနှင်းမာနေတဲ့အဲ့တော့နှင်းဆရာကိုစံဖဲကိုတယောက်တည်းမှုတ်ခိုင်းကြည့်မယ်ကျေးဇူးရှင်မနားတော်ကြီးလားစံဖဲ